ူတွေဟာဝေးဖွားလာပြီးကလေးကစာဝတ်နေရေးအတွက်လှူရှာရုန်းကန်နေကြပြီးအချိန်တွေကုန်ဆုံးလာပါတယ်။ဒီလိုနဲ့အချိန်တွေကုန်လွန်လာပြီးဘဝရဲ့နေဝင်ခြင်းကိုရောက်သွားတတ်ကြပါတယ်။ဒီလိုနေဝင်ခြင်းမှာဆိုရင်တော့မိသားစုများနဲ့အတူရှိသလိုတချို့ကတော့အကြောင်းအမျိုးမျိုးကြောင့်မိသားစုကိုယူဆိုင်အချိန်ပေးခြင်းမခံရတဲ့သူတွေလည်းရှိနေတတ်ကြပါတယ်။အခုလိုမိသားစုရဲ့ကိယူဆိုင်အချိန်ပေးခြင်းမခံရတဲ့အဖိုးအဖွားတွေအတွက်နားကိုစရာရှိမှုတွေတခုရှိလိုနေပါတယ်။ဒီနေရာလေးကတော့ရန်ကုန်တိုင်းဒေသကြီးမြန်ကုန်းမြို့နယ်ကဘာရီဖျားလမ်းနဲ့ပါရမီလမ်းတောင်မှာရှိတဲ့တက်ကြီးရွှေဦးမြောင်းနေပိုင်းဆောက်ရှောက်ရေးကိရာပဲဖြစ်ပါတယ်။ဒီကိရာကို2013ခုနှစ်နိုဝင်ဘာလ20ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပါတယ်။ဒီကိဟာမှာလာရောက်နားခိုနေကြတဲ့အဖို့အဖွား300ကျော်ရှိလို့နေပါတယ်။ဒီကိဟာကို2013နိုဝင်ဘာ20ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာပါ။ဖွင့်လှစ်ရတဲ့အဓိကရည်ရွယ်ချက်တည်းကတော့ဒီလူမှုရေးရာထီးကျန်တဲ့ဘိုးဘွားတွေကိုစောင့်ရှောက်ပေးဖို့ရယ်။နောက်လူမှုနယ်ကလှုပ်ဆောင်နေတဲ့တက်ကြီးတွေကိုစောင့်ရှောက်ရေးလုပ်ငန်းစဉ်တွေထဲမှာနောက်ထပ်လုပ်ငန်းစဉ်တရက်အဖြစ်ထည့်သွင်းသားဖို့ရယ်။နောက်ပြီးတော့ဒီလိုတက်ကြီးတွေကိုနေပိုင်းစောင့်ရှောက်ရေးလုပ်ငန်းတွေကိုလှုပ်ဆောင်ခြင်းနဲ့စေတနာဝန်ထမ်းအဖွဲ့အစည်းတွေအတွက်လည်းနမူနာဖြစ်ဖို့ရည်ရွယ်ခဲ့တာပါ။အဖိုးအဖွားများရဲ့အကြမ်းမာရေးစောင့်ရှောက်မှုများကိုလည်းဆရာဝန်များထားရှိကအစဉ်အမြဲစောင့်ရှောက်ပေးလျက်ရှိနေတဲ့ဂေဟာလေးတစ်ခုဖြစ်ပါတယ်။ဒီမှာကတော့ကျမတို့ကလူမှုရေးရာစောင့်ရှောက်ပေးတာရှိတယ်၊ကျန်းမာရေးရာစောင့်ရှောက်ပေးတာ။နောက်ပြီးတော့အာဟာရကြေမွေးပေးတဲ့ဘိုင်းလေးတွေရှိပါတယ်။နောက်အပန်းဖြေနားယူမှုလေးတွေ၊နောက်ကြိုပို့လုပ်ပေးတာလေးတွေရှိပါတယ်။ကျန်းမာရေးစောင့်ရှောက်မှုအနေနဲ့ကတော့ကျမတို့ဌာနမှာဆရာဝန်2ယောက်ရှိပါတယ်။နောက်ပြီးတော့သွားဘက်ဆိုင်ရာဆရာဝန်၊နောက်ကိုင်းရင်းစေးဆရာမ၊နောက်ကျောစစ်ဆိုင်ရာကျွမ်းကျင်သူပေါ့နော်။သူတို့တွေနဲ့ကျမတို့တွေဒီအခြေခံကျမ်းမာရေးစောင့်ရှောက်မှုလေးတွေလုပ်ပေးပါတယ်။ရောက်လာတဲ့နဲ့ကျမ်းမာရေးစစ်ဆေးပေးတယ်။နောက်သွေးတိုးဆီဂျိုရှိမရှိနောက် ECG ဆွဲတာတွေလုပ်ပေးပါတယ်။နောက်အပတ်စဉ်သွေးပေါင်းချိန်ပေးတာ၊လိုအပ်ရင်ဆီဂျိုစစ်ပေးတာလုပ်ပေးပါတယ်။ဒါကုသမှုအပိုင်းပေါ့နော်။အဲ့တော့ရုတ်တရက်ဖြစ်တဲ့ဝေဒနာတွေကိုကုသပေးတာရှိပြီးတော့လိုအပ်ရင်တော့အထူးကူတွေကိုလွှဲပြောင်းပြသပေးတာလေးတွေရှိပါတယ်။ဒါအပြင်ကိုကျန်းမာရေးအတွက်ကိုဒီဖြစ်မှကုတာထက်ဂျိုတင်ကာကွယ်တာလေးလည်းဒီရွယ်မှလုပ်လဲအချိန်မီပါသေးတယ်။ဒါကြောင့်မို့လို့ကျမတို့အားကစားလေးတွေလည်းမနက်ပိုင်းမှာလုပ်ပေးတာရှိပါတယ်။နောက်တကူရီတန်ရှင်းကောင်းမှုကိုလည်းပဲခြေသေးလက်ညက်ပေးတာလေးခေါင်းလျှော်ပေးတာစပင်းညက်ပေးတာဒါတွေလည်းလုပ်ပေးပါတယ်။ဒါအပြင်ကိုကျမတို့လူမှုအနှံဦးစီးဌာနလက်အောက်မှာရှိတဲ့မျက်မမြင်ကျောင်းဝန်းကြီးကလေးတွေကမျက်မမြင်အနှိပ်ပညာနဲ့လည်းပဲအဖိုးအဖွားတွေကိုနှိပ်ပေးနေတာလေးတွေရှိပါတယ်။နောက်ဒီထိုက်ချီယောဂဒါပြင်ပကစေတနာဝန်ထမ်းနေရာလည်းပဲအပတ်စဉ်လာပြီးတော့ယောဂလေ့ကျင့်ပေးတာထိုက်ချီလေ့ကျင့်ပေးတာလေးတွေရှိပါလိမ့်ရှင်။အဖိုးအဖွားတွေရဲ့ကိုယ်ပိုင်အခြေအနေကိုဒီကရာကနေပြီးပျော်ရွှင်ချမ်းမြေစွာနဲ့ကုံဆုံသွားစေဖို့အဖိုးအဖွားတို့မိမိတို့ဝါသနာပါရာစာဖတ်ခြင်း၊ဖျားရှိခိုးခြင်း၊တခြင်းဆိုခြင်းနဲ့အခြားအားကစားများပြုလုပ်ခါအခြေများကိုကုံဆုံစေပါတယ်။လူမှုရေးရာစောင့်ရှောက်ပေးတာကြတော့သူတို့အချင်းချင်းတွေးဆကြတယ်ဆိုကြတဲ့အချင်းချင်းဟိုရွယ်တူချင်းချိတ်မိသွားတယ်အဲ့ခါမှသူတို့ဟိုလက်ရှိဖြစ်ပေါ်နေတဲ့အချက်လက်တွေနှီးနှောဖလှယ်ကြတာတို့နောက်တစ်ခါကျမတို့ကမူဂျိုကလေးတွေမနီယာဆိုမူဂျိုကလေးတွေလာသွားတယ်ပေါ့နော်ဒါကဘာလို့အားပေးလဲဆိုတော့ကျမတို့တက်ကြီးဟိုပေါ့မျိုးဆက်တစ်ခုနဲ့တစ်ခုဆက်ဆံရေးကိုလည်းကျမတို့တိဆောက်ပေးတာပေါ့နော်ဒါဆိုရင်ဟိုပေါ့မျိုးအရွယ်တွေကတွေ့သွားတနေ့ငါတို့တွေလည်းဘိုးဘွားတွေနဲ့ဆိုရင်ဘလို့မျိုးနေထိုင်ကြမလဲဘိုးဘွားတွေနဲ့လည်းမျိုးပေါ်တွေပုံမှာဘလို့စောင့်ရှောက်ပေးကြမလဲဒီလိုမျိုးလေးတွေနဲ့ကျမတို့ဒါလေးတွေလုပ်ပေးတာဒါလူမှုရေးရာစောင့်ရှောက်ပေးတာပေါ့နော်နောက်နေကြီးခါကြီးတွေမှာလည်းပဲသူတို့တွေ့ခဲ့တဲ့အတွေ့အကြုံတွေပြန်ပြောတာတို့အဲ့လိုမျိုးလေးတွေလည်းရှိပါတယ်နောက်စိတ်ပိုင်းဆိုင်ရာအပန်းဖြစ်မှုဆိုတာဒီကိဟာမှာတို့ကကျမတို့ကတို့ကိုဒီဘဲချိန်ပါလို့ရမယ်ဆိုတဲ့ကန့်သက်ချက်မလုပ်ထားပါဘူးအားကစားလုပ်တဲ့အချိန်နဲ့ဒီအစားအစာအာဟာရသုံးဆောင်ချိန်ဝဲချိန်သတ်မှတ်ထားပြီးကျန်တဲ့ချိန်နဲ့သူတို့ကိုယ်ပိုင်ချိန်နေပါအဲ့တော့ဂီဟာမှာကျမတို့အားကစားခန်းမှရှိတယ်နောက်စာကြည့်တိုက်ရှိပါတယ်နောက်ကွန်ပျူတာခန်းနောက်သူတို့စိတ်ကြိုက်ကစားတဲ့ခန်းကာရာအိုကေခန်းနောက်သူတို့အိတ်ဆောင်ရှိမယ်ဖျားခန်းရှိမယ်ဒါတွေမှာသူတို့ရဲ့စိတ်တိုင်းကျအပန်းဖြေအနားယူနိုင်ပါတယ်ရှင်
ိုင်ငံတော်အစိုးရနေပြီးတော့အဖိုးဖွားတူ1500ကျပ်နှုန်းနဲ့အခမဲ့သူတို့ဆောင်းရှောက်ပေးတာပါအဲ့တော့ကျမတို့ကျွေးမွေးတဲ့အခါမှာလည်းတနည်းကို3ချိန်ကျွေးပေးပါတယ်မနက်9နာရီခွဲနဲ့မွန်းလယ်3နာရီ15မှာဒါကတော့အစာပြေကျွေးပေးတာပါနေ့ကင်း17နာရီခွဲမှာတော့သူတို့ကိုထမင်းဟင်းနဲ့သက်ကြီးရွယ်ဦးတွေနဲ့ကိုက်ညီတဲ့အာဟာရနဲ့နောက်ရာသီဘော်အစားအစာနဲ့သူဒေသနဲ့အခြေအနေနဲ့ပေါ်ကိုက်ညီပြီးတော့ကျွေးမွေးပေးနေတာဖြစ်ပါတယ်ဒီလေထမင်းစားပြီးတဲ့အချိန်မှာတော့အဖိုးအဖွားများACC အနာရှိလို့ဒီလေကရှူကြသလိုမိမိတို့အစိတ်ဝင်စားရောက်ဘာသာနာပါရများကိုလည်းပြုလုပ်ကြပါရစေ။ကျွန်တော်နာမည်သိန်းနေလို့ခေါ်ပါခင်ဗျာ။ကျွန်တော်မင်္ဂလာတောင်ညွန်းမျိုးနဲ့ကန်တုံကလေးအားနေလာပါခင်ဗျာ။ကျွန်တော်ဦးဆုံးတရားဟာဒီဘိတ်မှာဒေါက်ကီတီကျော်ပြောတာတွေ့တာနဲ့ဒီကျွန်တော်လမ်းပြီးတော့အင်တာနက်နဲ့ပါလို့တဲ့ချိန်တော့သူတို့ကလာခဲ့ပါဆိုတော့ ਨੇ ကျွန်တော်ရောက်ခဲ့တယ်ရောက်ခဲ့မှမှကျွန်တော်နေဦးစိတ်မကူပါဘူးခင်ဗျာဟောရောက်ခဲ့ပြတော့ပုံစံလာယူတယ်ပုံစံလာယူပဲသူလိုက်ပြတဲ့ခါကျတော့ဒီတရားဝန်ထမ်းလေးတဲ့ဆရာမလေးဆက်ဆံရေးကကျွန်တော်ကိုစိတ်ကိုလုကြိုက်လို့သလိုဖြစ်တဲ့ကြာအဲ့ဒီနေ့မှကျွန်တော်လာနေဖြစ်တော့တယ်ခင်ဗျာတနေ့နေ့တလားနေ့ဘက်လောက်ရှိခင်ဗျာအားလုံးအဆင်ပြေပါတယ်ကျွန်တော်ကဒီမှာရှိတဲ့ဂေယာမှာရှိတဲ့ဆရာမလေးအားလုံးကကျွန်တော်ပုံမှန်တကယ်ကိုစောင့်ရှောက်ပါတယ်မိဘရင်းလို့ဆောက်ချုပ်တယ်အဲ့ဒါကျင်နာမှုတွေပေးတယ်ဗျအဲ့ဒါလို့ဒီအားမှာဆက်ဆံမှာအလုံးကကျွန်တော်တို့ဟိုမိဘရင်းလို့သဘောထားပြီးတော့ကျင်နာမှုပေးတယ်နောက် view site ပဲလူလူထွေးထွေးဆက်ဆံတယ်ကျွန်တော်တို့သာသမီမှာမျိုးလက်တဲ့ရခဲ့ပြီမဲ့ဒီဟာဒီအလုံးဒီမှာကျွန်တော်ရခဲ့တယ်ဟိုကျွန်တော်ကတော့ဒီမှာဟိုလူလေးတော့သိစကားမပြောခင်ဗျာနည်းနည်းပဲကျွန်တော်ဒီမှာဟိုတရားဟိုဖခင်မှာတရားအထုတာမှများတယ်ဟင်တော့ဒီမှာတော့တခုကောင်းတာသူတို့စီကတွေးကြုံလဲရတာပေါ့အဲတော့ကိုယ်တွေးကြုံလို့သူပြန်ပြောပြတာပေါ့အဲလိုပဲဖလက်ရတာပေါ့ဗျာအော်တတိရွယ်လူဆိုတော့ဒီနေ့တော့အိမ်မှာဆိုတမျိုးပေါ့ခုရောက်တဲ့ခါကျတော့လူငယ်လူဖြစ်တော့တာပေါ့ဗျာပြောကြတော့စီးပြီးခရာသိကောင်းပါတယ်ဗျာကျွန်တော်ကတန်းနိုင်ရင်ဒေးမှာနိုင်ရောကျွန်တော်နေချင်းတယ်ကျွန်တော်ပြောစီချင်တာဒီမှာရှိတဲ့လာကြပါဒီမှာဟွာပေါ့တော့ကားလည်းကင်းတယ်အကုသူလည်းကင်းတဲ့ခါကျတော့ပို့ပြီးတော့အသိရှိမယ်ဘောပောင်းရဲ့စိတ်ချမ်းသာမှုနဲ့အတူစိတ်အပြောင်းလဲဖြစ်စေဖို့မကြာခဏဆိုသလိုဘူဂျိုမကလေးငယ်များလည်းလာရောက်လေပတ်ခါအဖိုးဖွားတွေနဲ့အတူစော်ကစားတတ်ကြပါသေးတယ်ဒီကေဟာကိုစားပွင့်ကလေးကလူမှုရေးရအထီးကျန်နေတဲ့သူတွေဆိုတဲ့အတွက်လူဆိုတာစိတ်ရောကိုယ်ရောဆက်ဆံရေးပိုင်းဆိုင်ရာအဆင်ပြေမှသာကျန်းမာကြတာပေါ့နော်အဲ့တော့အများစုကတော့အိမ်မှာတူတဲ့ကြံခဲ့ရတာလို့လင်မယားနှစ်ယောက်ပဲကြံခဲ့ရလို့များပါတယ်ခေတ်ကာလအချိန်ကြီးကမိသားစုအားလုံးကထွက်ပြီးအလုပ်လုပ်ကြတဲ့အခါမှာအိမ်မှာကလည်းတတူရွယ်တူချင်းမဟုတ်ရင်သူတို့ပြောစကားကိုနားထောင်ဖို့လို့ဒါရီယာဟိုအခက်ခဲတွေဖြစ်လာတဲ့အခါမှာအိမ်မှာကြာလာတော့သူတို့များသောအားဖြင့်ဟိုသူတို့ကိုသူတို့အသုံးမဝင်တော့တဲ့သူတွေစိတ်တက်ကြတဲ့သူတွေများလာတာပေါ့နော်အဲ့လိုဒီကေဟာကိုရောက်လာပြီဆိုတာနဲ့သူတို့ကပြန်ပြီးတော့စိတ်တရားပြန်တက်ကြွလာကြတယ်ရေတူချင်းတွေ့ရတယ်သူတို့အဲ့လိုဆိုတော့အသိပညာဗဟုသုတရှေးအောင်နှောင်းပြစ်တီဖလဲရရင်နဲ့ပဲဒီမှာပြန်ပြီးတော့ကိုသူတို့ရဲ့တဏိတာကိုတဉျမ်းမှမှပြပြုံရှင်နဲ့ပြန်လည်ဖြတ်တန်းလာနိုင်ကြတာပေါ့နော်အဲ့တော့သူတို့ဒီလူလောကကြီးမှာအသုံးဝင်သေးတယ်ဆိုတာနဲ့ပဲသူတို့စိတ်တက်တီပြန်လည်တက်ကြွလာပြီးတော့ဟွာလေးလှုပ်ချင်သေးတယ်ဒါလေးလှုပ်ချင်သေးတယ်ဆိုတာနဲ့ပြန်လည်နှုတ်ပြူလာကြပါတယ်တကြီးရွယ်ဦးများနေပိုင်းဆောက်ရှောက်ရေးခေတ်ကိုတနင်္လာနေ့ကနေတောက်ကြနေအထိအဲ့ဒါ9နာရီညနေ4နာရီအချိန်ထိဖွင့်လှစ်ပေးနေရမှာဖြစ်ပါတယ်ဒီကေဟာမှာတော့ကျမတို့က9နာရီကနေ4နာရီခွဲဆိုပေမဲ့အဖိုးဘွားတွေကမနေ့ဆို9နာရီခွဲတည်းကရောက်ပါတယ်ဘာလို့လဲဆိုကျမတို့ကြိုးပို့လုပ်ပေးနိုင်တာတပတ်မှ3ရက်ပေါ့နော်ကျမတို့ဌာနအစောပိုင်းကတော့ဌာနပိုင်းကားတစီးနဲ့ကြိုးပို့လုပ်ပေးပါတယ်အခုနောက်ပိုင်းမှာတော့ကျမတို့ကမ္ဘောဇာအနာဂတ်အလင်းနဲ့မြန်မာကနေပြီးတော့28ရောက်ဆန်ကားတစီးလူတန်းပေးပြီးတဲ့အခါမှာကျမတို့တပတ်ကို3ရက်တော့ကြိုးပို့လုပ်ပေးပါတယ်ဒါပေမဲ့ရန်ကုန်တိုင်းဒေသကြီးအတွင်းကဘိုးဘွားတွေအားလုံးကိုတရက်တာတည်းမှာတော့အကုန်လုံးကျူပိုးတော့မလုပ်ပေးနိုင်ဘူးပေါ့နော်တက်ဆိုင်ရလမ်းကြောင်းတွေဆွဲပြီးတော့လုပ်ပေးပါတယ်အဲ့လိုဆိုတော့တချို့ရက်တွေမှာသူတို့ကဟိုဘတ်ကားစီးလာရတာလို့တက္ကစီစီးလာရတာလို့ဆိုတော့သူတို့စောစောနိုင်သမျှစောစောထွက်လာခြင်းတဲ့အတွက်ကျမတို့ဒီ9နာရီခွဲဆိုရင်ပဲအဖိုးဘွားတွေကိုလက်ခံပေးပါတယ်အဲ့ဒါပြီးရင်ကျမတို့9နာရီဆိုရင်9နာရီက9နာရီခွဲအားကစားလေးတွေလုပ်ကြပါတယ်အဲ့ခါမှာတပတ်မှာ3ရက်ကတော့ယောဂဆရာမတွေလာနေခြင်းပေးတယ်ဂျန်နဲ့2ရက်ကတော့ကျမတို့ဌာနဝန်ထမ်းတွေကပဲလုပ်ပေးပါတယ်ဒီလိုရှိရင်ကိုကွဲမှာတို့ရဲ့မနက်စာ3ဆောင်ချိန်မှာဆိုတော့ကျမတို့ no overting လို့ပေါ့နော်အဲ့ဒါနဲ့
ပေါင်မုံတို့ပေါစီတို့ဒီလိုမျိုးတွေနဲ့မနက်စာကြုံဝေးပေးပြီးရင်အဲ့ဒါပြီးတာနဲ့သူတို့ရဲ့ကိုယ်ပိုင်ချိန်နေပါခုနကပြောသလိုကျမ်းမာရေးအရာစေကမ်းပြမလားသူတို့စိတ်ကြိုက်အပန်းဖြေမလားဖျားရှင်ကိုမလားဖျားရှင်ကိုရဲဆိုတော့လေကျမတို့ကလူမျိုးမေးဘာသာမေးကိုလက်ခံပေးပါတယ်လောလောဆယ်တော့အများစုကတော့ဗုဒ္ဓဘာသာပေါ့ကျန်တဲ့ဘာသာဝင်တွေအတွက်လည်းကျမတို့ဖျားဝတ်ပြုတဲ့နေရာလေးတွေလောက်ထားပေးပါတယ်ဆိုတော့အဲ့ဒါပြီးရင်ကျမတို့တနားခွဲဆိုရင်နေလေစာ၃ဆောင်ပါတယ်၁၁ခွဲပြီးရင်တော့တို့ရဲ့ကိုပိုင်းချိန်နေပါအိတ်ချင်တဲ့သူလည်းအိတ်လို့ရတယ်တရားထိုင်ခြင်းလည်းရပါတယ်ကာရာအိုကေသွားဆိုခြင်းလည်းရတယ်ပေါ့စာကြည့်လိုက်မှနေလည်းရပါတယ်၃နာရီ55ဆိုရင်တခါမွန်လွဲစာအစာပြေးကြေးပေးပါတယ်ဒီဘက်မှာ၂ရက်လောက်ကတော့ကျမတို့ဒီနန်းကြီးသုတ်တို့ဟိုခောက်ဆွဲကြော်တာဆန်ကြော်ဒီလိုမျိုးလေးတွေကျမတို့လုပ်ပေးပါတယ်တန်တဲ့ချိန်ကတော့မိုင်လိုတို့မြန်မာမုံတို့ဒီလိုမျိုးလေးတွေကြွေးပေးပါတယ်ရှင်သူ၃ခွဲဆိုရင်တော့ပြန်ကြပါတယ်ဒါပေမဲ့ဒီဘက်မှာ၂ရက်တော့ကျမတို့ကအများနဲ့လှုပ်ရှားတဲ့အစီအစဉ်တွေလုပ်ပါတယ်။ဘင်ဂိုကစားပေးတာရှိတယ်ဒါသူတို့မှတ်ဉဏ်ပြန်ကောင်းအောင်ပေါ့နော်။နောက်ပြီးတော့ဒီရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဖြစ်အောင်ဟိုမူဂျိုကလေးတွေကစားတယ်လို့ပဲကျမတို့တစ်ခါတည်းရန်တရေခွင်းနဲ့ပိုင်နဲ့ဆွပြီးဆိုတော့သူတို့ပြန်ပျော်သွားကြတယ်ပေါ့နော်။တချို့ငငယ်လေးကမလုပ်ဘူးတာတွေရှိတယ်။ဒီရွယ်မှလုပ်ပေမဲ့လည်းသူတို့အားလုံးဝိုင်းလုပ်ကြပါတယ်။အဲ့တော့ပြန်ပြီးတော့တယောက်နဲ့တယောက်ဟာသာလေးတွေဖြစ်ရင်းနဲ့ပြန်ပျော်သွားကြတာပေါ့နော်။ဒီလိုလှုပ်ရှားမှုတွေရှိတယ်။နောက်တစ်ခါတည်းရန်ကျမတို့ကအတွေ့အကြုံပြောတယ်သူတို့ငငယ်တုန်းကမလုပ်ခဲ့လေအတွေ့အကြုံပြောတယ်ဖလဲတယ်ပေါ့နော်ဒီလိုမျိုးလေးနေကျမတို့ကတပတ်ကိုနှစ်ကြိမ်တော့ဒီလှုပ်ရှားမှုအများနဲ့လှုပ်ရှားမှုလေးတွေရှိပါတယ်ရှင်ဒီလိုမျိုးတွေးကျင်နာမှုတွေပြည့်နေနေတဲ့ကြည်ကြာလေးမှာနေ့စဉ်လာရောက်နားခိုနေတဲ့အဖိုးဖွားတွေရဲ့စိတ်တွေဟာလေအစဉ်နှုတ်ပြပျော်ရွှင်ခြင်းနဲ့အတူကြည်နူးစရာကြားလေးတစ်ခုဖြစ်လို့နေပါတော့တယ်